ရခိုင်ပြည်နယ်ဘူးတီတောင်စစ်တွေပြေးဆွဲနေတဲ့ရေချောင်းလိုင်းတစ်ခုဖြစ်တဲ့ရွှေနယ်ဒီအမြန်ရင်ပေါ်မှာလိုက်ပါလာတဲ့ရဲတပ်ဖွဲ့ဝင်တွေဖမ်းဆီးခေါ်ဆောင်ခြင်းခံခဲ့ရကြောင်းနောက်ပိုင်းတိုင်းစစ်ဌာနချုပ်ပြောခွင့်ရပုံမူကြီးဝင်းစောဦးကအတည်ပြုပြောကြားပါရတယ်။အဲဒီရွှေနယ်ဒီအမြန်ရင်ဟာဒီနေ့မနက်6နာရီချိန်လောက်ကစစ်တွေစိတ်ကန်းကနေထွက်ခွာလာတာဖြစ်ပြီးရေတောင်မြို့နယ်အလွန်မှာရခိုင်တပ်မတော် AA ကတနက်ပြစ်တာစီရက်တန့်စေခဲ့ပြီးအမြန်ရင်မှာပါလာတဲ့ရဲတပ်ဖွဲ့ဝင်တွေကိုဖမ်းဆီးသွားတာပါ။အဲဒီရွှေနယ်ဒီအမြန်ရင်ကိုတပေါချောင်းကျေးရွာအနီးမှာနေကြဆောင်တပ်ဖွဲ့တွေကတာစီစစ်ဆေးနေတဲ့အတွက်ဒီကနေ့နေ့လယ်2နာရီကျော်တဲ့အချိန်ထိဘူးတီတောင်စိတ်ကန်းကိုအမြန်ရရင်ရောက်လာခြင်းမရှိတဲ့အတွက်မိသားစုဝင်တွေကစိုးရိမ်နေပါတယ်ရှင်။ NCA လေးနှစ်ပြည့်အခမ်းအနားကိုအော်တိုဝါလာ28နေမှာနေပြီးတော့မှရှိတဲ့အပြည်ပြည်ဆိုင်ရာ convention ပို့ဟိုဌာနနှစ်မှာကျင်းပပြုလုပ်မှာဖြစ်ပြီးတိုင်းသားလက်နက်ကိုင်အဖွဲ့တွေကခေါင်းဆောင်တွေတက်ရောက်ဖို့ရှိနေပါတယ်။တိုင်းသားခေါင်းဆောင်တွေအလုံးတက်နိုင်ဖို့ကြိုးစားနေတယ်လို့လည်းချင်းမျိုးသားတက်ဦးဒုတိယဥက္ကဋ္ဌဒေါက်တာ Slime လျံမုံစာခေါင်းကပြောကြားပါတယ်။အလုံးတက်နိုင်မှုတွေကြိုးစားနေပါတယ်ပြီးတော့ကျွန်တော်တို့အနေနဲ့အလုံးစင်ပြီမယ်လို့လည်းပြောလင့်ပါတယ်ဟိုဘာဖုံးလဲကျွန်တော်တို့ဟိုခုကျွန်တော်တို့ဟိုဥမာပြင်ကျွန်တော်တို့ PPSC ဖက်မှာဆွေးနွေးလဲပဲဒီမှာခေါင်းဆောင်ကြီးတွေလာမယ်ခေါင်းဆောင်ကြီးတွေလာလို့ရှိနေဒီနေ့ဆွေးနွေးပွဲတွေမှာဆွေးနွေးထားတဲ့အားလေးဒီကိုလည်းကျွန်တော်တို့လိုအပ်တယ်လို့ကျွန်တော်တို့တင်ပြသွားမယ်ပြီးလို့ရှိရင်ကျွန်တော်တို့စဉ်းစားထားတာတော့ဗျာဟိုနေ့စီရဲ့နေ့မှာကျွန်တော်တို့ဟိုပြပလေးနေချင်းပါပြပလေးနေမြချင်းပါခင်မလေးပဲကျွန်တော်တို့ခေါင်းဆောင်တွေကကြိုပြီးတော့ရောက်လာကြမယ်ရောက်လာပြီးတော့ဒီနေ့ဆွေးနွေးချက်တွေကိုလည်းတင်ပြမယ်ပြီးတော့လုပ်ငန်းတွေပူပြီးတော့အရှင်ပြအောင်ပူပြီးတော့ချုံအောင်အရင်တစ်ခါလို့အရင်လုံးကလို့ပေါ့နော်ကျွန်တော်တို့ကခေါင်းဆောင်တွေချိန်တိတ်မရဘူးဆွေးနွေးမှုချိန်မရဘူးဆိုတဲ့ဟာမျိုးမဖြစ်ရလေအောင်ကျွန်တော်တို့ကအားလုံးတက်နိုင်တဲ့ရွေးဖြစ်ပေါင်းစုံကနေကြိုးစားပြီးတော့ကောင်းဆုံးပြောသူစားနေပါလေလို့ပဲကျွန်တော်သင်ပြပေးရစေနော်အလုပ်မစင်တင်ပါအခုလို့တက်ရောက်လာမယ်ခေါင်းဆောင်တွေကိုလည်းအော်တိုဘာလ25ရက်နေ့ကကျင်းပပြုလုပ်တဲ့ JICM ဆိုင်ရာအစည်းအဝေးရဲ့ဆွေးနွေးချက်တွေကိုတင်ပြပြီးပုံမှုအဆင်ပြေချောမွေ့အောင်စူးစမ်းသွားမယ်လို့လည်းဒေါက်တာ Slime လျံမုံစာခေါင်းကပြောကြားပါတယ်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေးသဘောတူစာချုပ် NCA ကိုသမရဦးသိန်းစင်အစိုးရလက်ထက်2015ခုနှစ်အောက်တိုဘာလ15ရက်မှာတိုင်းသားလက်နက်ကိုင်၈ဖွဲ့ကလက်မှတ်ရေးထိုးခဲ့တာပါလက်ရှိအစိုးရလက်ထက်မှာတော့တိုင်းသားလက်နက်ကိုင်၂ဖွဲ့က NCA မှာထပ်မံပါဝင်လက်မှတ်ရေးထိုးခဲ့ပါတယ်ရှင်တရားခံပြေးလို့ကြေညာထားပြီးပြည်ပကိုထွက်ပြေးတင်းရှောင်သွားတဲ့သူတွေဖမ်းဆီးရမိရတဲ့အတွက်မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူတွေထိုင်းခီးစဉ်အတွင်းမှာထိုင်းရဲတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ဆိုပါတယ်အော်တိုဘာလ25ရက်နေ့ကသမရအိန်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကပြန်လည်ဖြေကြားလိုက်တာပါ။ပြီးခဲ့တဲ့ရက်ပိုင်းကမြန်မာနိုင်ငံကနေတရားခံပြေးလို့ကြေညာထားတဲ့သူတယောက်ကိုထိုင်းနိုင်ငံမှာတွေ့ခဲ့ရတယ်လို့မီဒီယာတွေမှာဖော်ပြခဲ့တာနဲ့ပတ်သက်ပြီးဘယ်မှာတွေ့တယ်တဲခိုတယ်ထိုင်းကိုဘယ်ကနေရောက်လာတယ်ဆိုတဲ့ network တွေကိုစုံစမ်းသွားမယ်လို့ဆိုပါတယ်။ဟုတ်ကဲ့ကျွန်တော်တို့သိတာကတော့ဒါချီလေးဘက်ကနေတော့ကွန်မန်ကြောင့်ပူးသွားတယ်ပြောတယ်ထိုင်း person အဲ့လိုပူးတယ်လို့သိရတယ်နော်ဘီဒီစက်ကသွားတာဟုတ်တို့တော့အဲ့မှာလဲအော်အားလက်ချက်တွေရှိတယ်ပေါ့နော်ဒီတာချီလေးဂိတ်ပေါ့နော်ဂိတ်မှာနေတဲ့ဒီပချမ်းပုံပေါ်ရှိတယ်အဲ့အပေါ်မှာလဲကျွန်တော်တို့ပြန်ပြီးတော့စီစစ်ထိုင်တာတာချီလေးကပူးသွားတယ်လို့သိရတယ်ပုံမှန်ပါတော့ထိုင်းနိုင်ငံထဲမှာရှိရလို့သိရတယ်ပြန်တဲ့ကျွန်တော်တို့အာရှပစိဖိတ်နိုင်ငံတစ်နိုင်ငံနဲ့အဝင်သွားလာရှိတယ်လို့သိရတယ်အဲ့ဒီဟာတွေကိုကျွန်တော်တို့အကြမ်းဖက်တော့သိရတယ်နော်သိရတဲ့အချိန်မှာသူဆက်ပြီးတော့အသေးစိတ်ဆက်လုပ်နေတယ်ဥဆိုးထွန်းရှိန်ဟာရမဲသင်းမြို့နယ်မှာရှိတဲ့မိုထီမိုမီရွှေလုံးကွက်အတွင်းအစိုးရနဲ့စာချုပ်ချုပ်ဆိုခဲ့ပြီးတတ်မှတ်ထားတဲ့ရွှေပိတ်သားတွေမပေးသွင်းတာနဲ့တရားမဝင်တူဖော်တာတွေကြောင့်အမှုဖွင့်ခံထားရပြီးတရားခံပြည့်အဖြစ်ကြေညာခံထားသူဖြစ်ပါရဲ့ရှင်။အေတပ်ဖွဲ့ကစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ညီမနဲ့ရောက်ဖောက်တို့ကိုဖမ်းဆီးထားတာဟာမန္တလေးမှာဖောက်ခွဲရေးပစ္စည်းတွေတွေ့ရှိတာနဲ့ဆက်ဆက်နေပြီးအဲ့ဒီအတွက်အချက်လက်တွေရရှိဖို့ထိုင်းမြန်မာရဲတပ်ဖွဲ့တွေပူးပေါင်းဆောင်ရွက်သွားမယ်လို့လည်းတမရယုံပြောခွင့်ရသူဦးစော်ထေကပြောပါရယ်။ဒါပြင် AA စစ်ဦးစီးချုပ်ရဲ့ညီမနဲ့ရောက်ဖားဖြစ်သူကိုချွတ်မှန်ကနေရန်ကုန်ကိုပြန်လာတော့ရန်ကုန်လေစိတ်မှာဖမ်းဆီးရမိတာနဲ့ပတ်သက်လို့လဲထိုင်းရဲ့တပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ဆိုပါတယ်ကျွန်တော်တို့ဟိုလက်တော်နောက်ဆုံးသိရတာတော့ကတော့အဓိကဟိုတလောကမန္တလေးမှာဖောက်ခွဲပစ္စည်းတွေမိရဆိုတဲ့အချက်ဆက်ဆက်တယ်လို့ပြောတယ်အဲ့မှာလည်းတရားကတဆင်ပေါင်းနေတယ်သူကနေရာဖမ်းလာတော့နေရာပေါ့နော်သူ့ရဲ့ရောက်ဖားနဲ့သူ့ရဲ့မြန်မာအဲ့လိုဖမ်းဆီးထားတာဖြစ်တယ်ပုံမှာဆက်ချုပ်တယ်ကျောင်းဆက်ချုပ်တယ်လို့ပြောတယ်။ကျောင်းကတစီမောင်းတယ်လို့ပြောတယ်။အဲ့အချက်လက်တွေကလည်းဟိုကျွန်တော်တို့ထိုင်းရဲတပ်ဖွဲ့မှာတချို့အချက်လက်တွေရှိပါလား။အေးစေဦးစီးချုပ်ရဲ့ညီမနဲ့ရောက်ဖားကိုထိုင်းနိုင်ငံချင်းမိုင်မြို့ကနေပြန်လာတော့ရန်ကုန်လေစိတ်မှာဖမ်းဆီးခဲ့တာဖြစ်ပြီးအကြမ်းဖက်မှုဥပဒေပုံမှားတွေနဲ့အမှုဖွင့်ထားပါတယ်။ဒါအပြင်တရားခံပြည့်နဲ့အေးစေဦးစီးချုပ်ရောက်ဖားနဲ့ညီမတို့အမှုနဲ့ပတ်သက်တဲ့
တက်သေးတွေရှာဖို့မြန်မာနိုင်ငံရဲတပ်ဖွဲ့ကထိုင်းနိုင်ငံကိုတွားရောက်မယ်လို့လည်းဆိုပါတယ်။တေခံပြေးတွေရဲ့စီးပွားရေးလုပ်ငန်းတွေဘယ်လိုဆောင်ရွက်နေရလဲဆိုတာကိုအချက်လက်ခိုင်ခိုင်မာမာသိရင်ပေးဖို့နဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ကိုဖော်ထုတ်အရေးယူခိုင်းမယ်လို့လည်းသမ္မတရုံးပြောခွင့်ရသူကပြောကြားပါရရှင်။ရခိုင်ပြည်နယ်ဘူးတိတောင်စစ်တွေပြေးဆင်းနေတဲ့ရေကြောင်းလိုင်းတစ်ခုဖြစ်တဲ့ရွှေနဒီအမြန်ရေရင်ပေါ်မှာလိုက်ပါလာတဲ့ရဲတပ်ဖွဲ့ဝင်တွေကို AA ကဖမ်းဆီးခေါ်ဆောင်သွားတယ်လို့တပ်မတော်ဘက်ကအတည်ပြုပါရတယ်။နေပြည်တော်မှာဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်ရင်မှုဗိုလ်မှူးချုပ်စောမင်းထွန်းကပြောကြားလိုက်တာပါ။စစ်တွေကနေပြည်တော်ကကျွန်တော်တို့ဘူးတိတောင်ကိုပြေးဆင်းနေတဲ့ကျွန်တော်အမြန်ရေရင်ရှိတယ်။အဲဒီအမြန်ရေရင်ကိုကျွန်တော်တို့ဒါဘူးတိတောင်နဲ့တကယ်ရသေးတောင်နဲ့ညောင်ချောင်းရဲ့ဂျာထဲမှာအသေးရောက်ရဲ့ညောင်ရောက်ရဲ့ကြားထဲမှာရင်ရဲ့ရင်နဲ့ကြီးပါအဲ့ညာလေးမှာတို့အေရနေတော့ကြာဒါချင်းချောက်တို့ကြာပနတ်နဲ့တန်းပြစ်တယ်တန်းပြစ်တော့ကြာကန်းကပ်ခိုင်းရှိတယ်အဲကန်းကပ်ခိုင်းတာရှိတော့ကြာအဲ့ရင်ရင်ပေါ်မှာရှိတယ်အဲကျွန်တော်တို့သိရတော့ဆိုတော့အဲ့ရင်ရင်ပေါ်မှာရှိတယ်အဲ့ရင်ရင်ပေါ်မှာဘူးပါတော့ဟိုတချို့ရဲတပ်ဖွဲ့ဝင်တွေပါပါတယ်ရဲတပ်ဖွဲ့ဝင်တွေဒီကနေ့မှာပါပါတယ်လူလူရေးကိစ္စကြောင့်သွားတာမဟုတ်ဘူးရဲတပ်ဖွဲ့ဝင်တွေဒီကျွန်တော်တို့ဒါသူတို့တာဝန်ထမ်းဆောင်ဖို့တာဝန်လဲနေတာဖြစ်တယ်ရဲရင်ပေါ်မှာဝင်ထားပါဒီရေရေပေါ်မှာရှိတဲ့ရဲတပ်ဖွဲ့ဝင်တချို့ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ကျွန်တော်ရေးရရှိပါတယ်တချို့အရာသားတွေလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ရေးရရှိပါတယ်ကျွန်တော်တို့ဒီတတိယလူကြီးရဲ့အကြေကြရရင်တော့ကျွန်တော်တို့ထောက်ပြပေးပါမယ်အမြန်ရေရင်ဟာအလုံးအသုံးပြုနေတာဖြစ်ပြီးရဲတပ်ဖွဲ့ဝင်တွေတက်မတော်သားတွေတုံဆွဲတဲ့အခါမှာလဲစစ်စင်ရေးအတွက်တုံဆွဲတာမဟုတ်ဘူးလို့ဆိုပါတယ်ဘူးတိတော်မှာရောက်နေတဲ့ TVB သတင်းတောက်ကတော့ရွှေနဒီတင်မောပေါ်မှာခီးတဲ့150ကျော်လိုက်ပါလာပြီးအဲ့ဒီကနေရဲတပ်ဖွဲ့ဝင်တွေအပါအဝင်လူ50ဝန်းကျင်လောက်ကို AA ကဖမ်းဆီးသွားတယ်လို့ပြောပါရတယ်။ရွှေနဒီအမြန်ရေရင်ဟာညနေ4နာရီဝန်းကျင်လောက်မှာဘူးတိတော်မြို့ကိုရောက်ရှိခဲ့ပါရတယ်။အဲ့ဒီအမြန်ရေရင်ဟာဒီကနေ့မနက်6နာရီချိန်လောက်ကစစ်တွေစိတ်ကန်းကနေထွက်ခွာလာတာဖြစ်ပြီးရဲတပ်တော်မြို့နဲ့အလွန်မှာရခိုင်တပ်မတော် AA ကတနက်ပြစ်တားဆီးရပ်တန့်စေခဲ့ပြီးအမြန်ရေရင်ပေါ်မှာပါလာတဲ့ရဲတပ်ဖွဲ့ဝင်တွေကိုဖမ်းဆီးသွားခဲ့တာပါ။ဒါနဲ့ပတ်သက်လို့ AA ဘက်ကိုဆက်သွယ်မေးမြန်းပေမဲ့မေးမြန်းလို့မရသေးပါဘူးရှင်။ထိုင်းနိုင်ငံ SEA White Award အဖွဲ့ကနေ PADS ဆုကိုမြန်မာနိုင်ငံကစာရေးဆရာ3ဦးရရှိခဲ့တယ်လို့ပန်မြန်မာအဖွဲ့ကပြောပါရယ်။ကြ བྱ ဆရာအောင်ချိတ်စာရေးဆရာချစ်ဦးညိုစာရေးဆရာမမတိရာဆန်းချောင်းတို့ကရရှိခဲ့တာပါ။ဆုချင်းမြင့်တဲ့အခမ်းအနားကိုတော့နိုဝင်ဘာလ25ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပသွားမယ်လို့ဆုရေးချယ်ရေးအဖွဲ့ကလည်းထုတ်ပြန်ထားပါရယ်။ဒီစုကိုအရှိတောင်အာရှကစာရေးဆရာ28ယောက်ထဲကရွေးချယ်ခဲ့တာဖြစ်ပြီး SEA Right Award အဖွဲ့ကအော်တိုဘားလ23ရက်နေ့မှာမြန်မာနိုင်ငံစာရေးဆရာ2ဦးနဲ့ကြ བྱ ဆရာ2ဦးကိုရွေးချယ်ခဲ့တာလို့ထုတ်ပြန်ထားပါရရှင်။ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့ပြည်ပခါတွေကြောင့်ဝါထုတ်ယူခွင့်အပြေအဝမရလို့ဘင်္ဂလားဒေ့ရှ်နိုင်ငံမှာမှာယူသလောက်မတင်ပို့နိုင်ဘူးလို့မောင်တော်နေဆဲကုံသက်တချို့ကဆိုပါတယ်။ဝါတွေခုတ်ယူဖို့တော်တဲ့တောင်တွေကိုသွားလာရအခက်ခဲရှိတာကလည်းဝါထုတ်ယူမှုကိုကြာဆင်းစေတယ်လို့ဝါခုတ်တောင်သူတွေကပြောပါရယ်။ရခိုင်ပြည်နယ်အတွင်းတပ်မတော်နဲ့အေအေတပ်ဖွဲ့ဝင်တို့တိုက်ပွဲတွေထပ်မံဖြစ်ပွားနေတဲ့ဘူးတိတော်မြို့နယ်စိုင်းတန်တောင်တန်းနဲ့မြောက်ဦးမြို့လေးမြို့ချောင်းတို့မှာဝါထုတ်ယူဖို့အခက်အခဲတွေရှိနေကြတာပါ။အဲဒီစိုင်းတောင်တန်းအနီးမှာပြီးခဲ့တဲ့ဒီဇင်ဘာလကစတင်ကမြမတပ်မတော်နဲ့အေအေတို့ကြားတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်လုံခြုံရေးအခြေအနေတွေကြောင့်ဒေသခံတွေစိုင်းတန်တောင်တန်းကိုသွားလာခွင့်ကိုပိတ်ထားပါရယ်။မောင်တော်နေဆက်ကုံသွေးစကန်ကဝါတန်ချိန်စက်တင်ဘာလမှာဝါ126တန်ဒေါ်လာ1980တင်ပို့နိုင်ခဲ့ကြောင်းမောင်တော်နေဆက်ကုံသွေးစကန်ကနေသိရပါရရှင်တဝက်နဲ့ရန်ကုန်ခီးသွွားလုပ်ငန်းလုတ်ကင်သူတွေပုံမရင်းနှီးသွားအောင်တဝက်ဒေသမှာအော်တိုဘာလ23ရက်နေ့ကနေ26ရက်နေ့ထိပထမအဆုံးဖန်ထရစ်ခီးစဉ်ဆောင်ရွက်ပြီးချိန်တဝက်ဒေသခီးသွွားလုပ်ငန်းတွေပို့ပြီးဖွံ့ဖြိုးလာမယ်လို့တနင်္လာရီတိုင်းဒေသကြီးဟိုတယ်နဲ့ခီးသွွားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးညိုအေးကပြောပါရယ်ဖန်ထရစ်ခီးစဉ်ဟာခီးသွွားလုပ်ငန်းလုပ်ကင်သူတွေအချင်းချင်းတွဲဆုံဆွေးနွေးကြမှာဖြစ်ပြီးတဝဲဒေသခီးသွွားလုပ်ငန်းအကြောင်းကိုရန်ကုန်ကနေခီးသွွားလုပ်ငန်းလုပ်ကင်သူတွေသိရှိစေဖို့ရန်ကုန်နဲ့ချိတ်ဆက်ပြီးခီးတဲ့ပို့ဆောင်နိုင်မှုဖြစ်တယ်လို့လည်းဆိုပါရစေ။2016ခုနှစ်ကတနင်္သာရီတိုင်းဒေသကြီးကိုနိုင်ငံခြားခီးတဲ့3,300ကျော်၊2019မှာ3,400ကျော်၊2018မှာ3,500ကျော်ဝင်ရောက်ခဲ့တယ်လို့သိရပါရစေ။ဖန်ထရစ်ခီးစဉ်ကိုတော့ရန်ကုန်ဘက်ကနေခီးသွွားလုပ်ငန်းလုပ်ကင်သူ32ယောက်လာရောက်ခဲ့ကြပါရစေရှင်။တဝက်နဲ့ရန်ကုန်ခီးသွွားလုပ်ငန်းလုပ်ကင်သူတွေပုံမရင်းနှီးသွားအောင်တဝက်ဒေသမှာအော်တိုဘာလ23ရက်နေ့ကနေ26ရက်နေ့ထိပထမအဆုံးဖန်ထရစ်ခီးစဉ်ဆောင်ရွက်ပြီးချိန်တဝက်ဒေသခီးသွွားလုပ်ငန်းတွေပို့ပြီးဖွံ့ဖြိုးလာမယ်လို့တနင်္သာရီတိုင်းဒေသကြီးဟိုတယ်နဲ့ခီးသွွားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးညိုအေးကပြောပါရယ်ဖန်ထရစ်ခီးစဉ်ဟာခီးသွွားလုပ်ငန်းလုပ်ကင်သူတွေအချင်းချင်းတွဲဆုံဆွေးနွေးကြမှာဖြစ်ပြီးတဝက်ဒေသခီးသွွားလုပ်ငန်းအကြောင်းကိုရန်ကုန်ကနေခီးသွွားလုပ်ငန်းလုပ်ကင်သူတွေသိရှိစေဖို့ရန်ကုန်နဲ့ချိတ်ဆက်ပြီးခီးတဲ့ပို့ဆောင်နိုင်မှုဖြစ်တယ်လို့လည်းဆိုပါရယ်
2016ခုနှစ်ကတနင်္သာရီတိုင်းဒေသကြီးကိုနိုင်ငံခြားခီးတဲ့3သိန်း3000ကျော်2019မှာ3သိန်း4000ကျော်2018မှာ3သိန်း5000ကျော်ဝင်ရောက်ခဲ့တယ်လို့သိရပါတယ်။ Fantric ခီးစဉ်ကိုတော့ရန်ကုန်ဘက်ကနေခီးသွားလုပ်ငန်းလုပ်ကင်သူ32ယောက်လာရောက်ခဲ့ကြပါတယ်ရှင်။အေရရီတိုင်းဒေသကြီးမြောင်းများမြို့မှာအော်တိုဝါလာ25ရက်နေ့က WY စိတ်ကြွယူသစေပြ300ကျော်ကိုမရန်ကုန်ရက်ွက်ကျော်သူရာမိုးခေါ်တာလီမိုးရဲ့နေအိမ်ကိုဝင်ရောက်ရှာဖွေရမှာဖမ်းဆီးရမိခဲ့ပါတယ်။WI စိတ်ကြွယူသူဆေးပြားလိမ်မော့ရောင်320အစိမ်းရောင်လေးလုံးစုစုပေါင်းဆေးပြား324ပြားနဲ့မွေးရဆေးဝါး3ဆွဲတဲ့ဆက်ဆက်ပစ္စည်းတွေကိုဖန်စီရမိခဲ့တာလို့မြောင်မြမြွနဲ့ရဲတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်မွေးဆေးဝါးဖန်စီရမိတဲ့ကျော်သူရမုတ်ခေါ်တားလေးမုတ်ကိုမွေးဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ပုံမှန်19ကာကြီးအရာအမှုဖွင့်အရေးယူဆောင်ရွက်ထားပြီးတွင်ဆက်တရက်ခန့်တွေကိုဆက်လက်ဖော်ထုတ်နိုင်ရေးအတွက်အမှတ်49မွေးရနိုင်နေတဲ့ဖွဲ့ပသိမ့်နဲ့ပူပေါင်းဆောင်ရွက်နေတယ်လို့သိရပါပါရှင်။ကလေးရရဲ့အချစ်တော်စင်မာကြီးမှုမှုရဲ့အသက်66နှစ်ပြည့်မွေးနေ့ကိုနှစ်စဉ်ကျင်းပမြဲထုံစံအတိုင်းရန်ကုန်တရိတ်ဆန်ဥယျာဉ်မှာကျင်းပသွားဖို့ရှိနေပါတယ်။လာမယ့်နိုဝင်ဘာလ1ရက်နေ့ကနေ3ရက်နေ့အထိကျင်းပမယ့်ပွဲတော်မှာမွေးနေ့အထိမ်းအမှတ်ပညာပေးအစီအစဉ်တွေနဲ့ပျော်ပွဲရှင်ပွဲအခမ်းအနားတွေကိုပါပါဝင်မှာဖြစ်ပါတယ်။အသက်9နှစ်အရွယ်မှာကြားပီနယ်ကနေရန်ကုန်တရိတ်ဆန်ဥယျာဉ်စီကိုရောက်ရှိလာခဲ့တဲ့စင်မာကြီးမှုမှုဟာအခုချိန်မှာတော့အသက်66နှစ်ပြည့်ပြီဖြစ်ပါတယ်။မိုမိုဟာတရိတ်ဆန်ရုံကဆင်တွေထဲမှာအသက်အကြီးဆုံးဖြစ်ပြီးလက်ရှိအချိန်မှာဖျော်ဖြေမှုတွေကနေအနားယူထားပါရရှင်။မွန်ပြည်နယ်ရေမြို့နယ်မှာပြီးခဲ့တဲ့ရက်ပိုင်းကမွန်ပြည်သက်ပါတီနဲ့ KNU တို့ပြစ်ခတ်မှုဖြစ်ပွားပြီးနောက်ပိုင်းကျောင်းရွာကျေးရွာအုပ်စုငါးကလေးချောင်းရွာနဲ့လိပ်ပုတ်ကျေးရွာကဒေသခံတွေရွာလုံးကျွတ်အိုးအိမ်ပစ်ပြီးတိမ်ရှောင်နေကြပါတယ်။လိပ်ပုတ်ကျေးရွာကရာခွန်နေရေမြို့ထန်းချောက်ပင်ဘုံကြီးကျောင်းမှာဆစ်ရှောင်ခိုလိုနေရပြီးဆစ်ရှောင်တဲ့လူပေါင်း200ဝန်းကျင်ဟာကျောင်းရွာရေဆွေမျိုးနေအိမ်မှာလူကြီးကျောင်းသားကျောင်းသူတွေပါရှိပြီးလက်တလောအကူအညီပေးနေတဲ့သူတွေကြောင့်စားဝတ်နေရေးဘာမှမလိုအပ်ပေမဲ့နေအိမ်ကိုမပြန်နိုင်ကြသေးဘူးလို့ဆစ်ရှောင်သူတွေကပြောပါရတယ်။ပြီးခဲ့တဲ့ရက်တွေကမွန်ပြည့်တဲ့ပါတီနဲ့ KNU တို့နယ်မြေအငြင်းပွားပြည်ပခါတွေကြောင့်ပြစ်ခတ်မှုတွေဖြစ်ပွားပြီးနှစ်ဖက်တာဝန်ရှိသူတွေဆွေးနွေးညှိနှိုင်းပေးလည်သွားပေမဲ့နှစ်ဖက်အောက်ခြေမှာတော့အချင်းချင်းပြစ်ခတ်မှုတွေဖြစ်ပွားနေပါသေးတယ်။မူပြတဲ့ပါတီဘက်ကတော့တည်ဆုံတာရှိပါရဲ့ရှင်။လေကျွန်းလူတက်မှုဖြစ်စဉ်ကြောင့်တေတံချမှတ်ခံခဲ့ရတဲ့ဝင်းနေစောအတွက်ထိုင်းပြည်ကိုအတနာခံဆူတောင်းပွဲတစ်ခုကိုရန်ကုန်မြို့စုလေဖျားနဲ့မဟာဗန္ဓုလပန်းချံအနီးမှာမနေ့ကပြုလုပ်ခဲ့ပါတယ်။တေတံချမှတ်ပြီးရပောင်60အတွင်အတနာခံစာတင်ရမယ်လို့ထိုင်းနိုင်ငံရဲ့ဥပဒေမှာပြဋ္ဌာန်းထားတာပါ။ဝင်းနေစောကိုလိုက်ပါကူညီပေးနေတဲ့ဥထုချစ်ကတော့ထိုင်းပြည်အနေနဲ့ရှော့ပေါ့ပြီးတသက်တကျွန်းပြည်ထံသတ်မှတ်ပေးဖို့ဆူတောင်းပွဲမှာတောင်းဆိုသွားပါတယ်။လွန်ခဲ့တဲ့9နှစ်ကပြည်ထောင်နိုင်ငံသား2ယောက်အသက်ခံရတာနဲ့ပတ်သက်လို့အထံပေးခံထားတဲ့မြန်မာလူငယ်2ယောက်လွတ်မြောက်ဖို့ကာယကံရှင်နဲ့မိသားစုဝင်တွေမြန်မာအဖွဲ့အစည်းတွေကထိုင်းပြည်ညီစီကိုအတနာခံစာတင်သွင်းထားပါရရှင်။ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံမြို့နယ်မှာရှိတဲ့ UWSA တောင်ပိုင်းစစ်ဒေသ1.1တပ်မဟာ985ဝေဟော်ရွာမှာစစ်ဒေသ1.1နိုင်ငံရေးမှူးဦးအောင်ဖို့ဦးဆောင်တဲ့မွေးရတိုက်ဖြတ်ရေးအဖွဲ့ဝင်တွေဟာသူတို့ဖမ်းဆီးရမိတဲ့မွေးရဆေးပြား49သိန်းနဲ့တရခန့်900ကိုစစ်ဗျူဟာအခြေကျမိုင်းတုံစစ်ဗျူဟာမှုပုံမှုကြီးအောင်နိုင်ဦးစီကိုအခမ်းအနားနဲ့အော်တိုဘားလ25ရက်နေ့ကထူလဲပြောင်းအပ်နိုင်ခဲ့ပါတယ်။မွေးရဆေးပွားသတင်းရရှိချက်အရမြန်မာထိုင်းနေဆက်နတ်မြွန်ချောင်းဖျားနဲ့လွေထွေတောင်ကြားတဝိုက်မှာရပောင်း20လောက်ကင်ပုံးဝစ်ခဲ့ရပြီးအော်တိုဘားလ1ရက်နေ့နဲ့2ရက်နေ့တွေကမွေးရတပ်ဖွဲ့ဝင်တွေနဲ့ထိတ်တက်ပစ်ခတ်မှုတွေရှိခဲ့ပြီးဖမ်းဆီးရမိခဲ့တယ်လို့ UWSA ကဥပဖူကပြောပါတယ်။အော်တိုဘားလာအတွင်းမွေးရဆေးဝါးမှောက်ခိုးအဖွဲ့ရေးစီကနေ WY စာရန်ပါပန်းရောင်စိတ်ကြွယူသွဆေးပြားလူဆက်9သိန်းဘင်းပြီလိုယူစားရတဲ့အဖြူရောင်အမုတ်4.81ကီလိုဂရမ်လောက်ဘိမ့်မဲ့နှစ်ပိတ်တာလောက်နဲ့ M16 တနတ်တလက်ကြီးကက်3ခုနဲ့တခြားလက်နက်နဲ့ခရမ်းကြီးတောင်းတွေအပြင်တရခန့်900ကိုအရှင်ဖမ်းမိခဲ့တယ်လို့ဆိုပါတယ်ဖမ်းဆီးရမိတဲ့သူတွေကိုမွေးရဆေးဝါးနဲ့စိတ်ကိုပြောင်းလဲစေသောဆေးဝါးများဆိုင်ရာဥပဒေပုံမှ19ကာကြီး22ခါခွေ21တို့အရာအမှုဖွင့်လက်အရေးယူဆောင်ရွက်သွားမယ်လို့လည်းသိရပါပါရှင်မွန်ပြည်နယ်ရေမြို့နယ်ကမော်တော်ယာဉ်တွေတက်တန်းတိုးတာရင်မှတ်ပုံတင်တာရင်မောင်းလိုက်စင်ပြုလုပ်တာတွေကိုအော်တိုဘားလ26ရက်နေ့ကကွင်စင်လှုပ်ဆောင်ပေးနေပါတယ်။ကိုလံပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမြမအာမခံလုပ်ငန်းလိုင်စင်နဲ့တည်ယူပို့ဆောင်ရေးကြီးကြပ်မှုညှိနှိုင်းမှုဌာနကသတ်မှတ်ထားတဲ့နှုန်းထားတွေအတိုင်းရင်ရဲ့အမျိုးအစားပေါ်မူတည်ပြီးပေးသွင်းရသလိုလာရောက်ပြုလုပ်တဲ့သူတွေများပြားတယ်လို့တာဝန်ရှိသူကပြောပါတယ်။ရေမြို့နယ်မှာ3ရက်တာအထိပြုလုပ်ပေးသွားမှာဖြစ်ပြီးရင်လိုင်စင်လာရောက်ပြုလုပ်နေတဲ့သူတွေထက်မှသတ်မှတ်ထားတဲ့နှုံတာပေးရပေမဲ့တချို့ကတော့ပွဲစားနဲ့ပြုလုပ်နေတာတွေလည်းရှိတယ်လို့ရင်လိုင်းစင်ပြုလုပ်သူတယောက်ကပြောပါရရှင်။